Jesuroshim Ega Mahapanita Mogo Siaro Piaji Mandale Mew Uche Suida Mayum Bodwin Lee Nala Chauset Akunen Night Hocha Somaro Muato Gan Amu Mugu Ahoti Gan Piao Luni Tiaro Sura Mari Mimi Kanda, Nirim Chit, Dalu Matamba. Prisha Muba, Sura Mimi Kanda, Nirim Chit, Nidalu Matajava. Prisha Muba, Sura Bavali. Mimi Kanda, Ascendem Chit, be Nirim, Nirim, Ascendem Chit, Nida. Prisha Muba, look for it. Era Prisha Muba, the cha, Kanda, the cha, Alam the Garamari, you like Bani. DJ Embrace of the Move of Jet Desk, DJ Impaling, my little Maisam. DJ Embrace of the Move of Jet. DJ Impshamada, Lian Garamaru, Shim Sadongo. DJ Mapia Vene, look. Mapia Vene, get it, she's a Garamaru, D. Abudu Gandhi, soon, Red Garama, Surekula. Era Jaja Sandaja Varini, Prince of the Move by Shim beat Gala. Jamani Garamaru, the Anayan Dodavan TV suited. Suited we born at India, Father Jamani, Yam Mepshit, Lubi Mavet, Sude, Lubi Mavet Shepare, Uba Bredri Shepare. Kind of in Garamaru, Praise of Mubana Kandaneha, the Chazila, Duru Lalo, May Manapshija. Duru Vesura, did the charge of Pajapa. Error Garamari, Santa Gibala. Uma Maria, Chandare Vernali Bore. Uboma Chandare Vernali, Duca Vena Bore Subaro, no? Guru Lele Valedata, Duca Vena Boja. Eri Duca Vena, the prison move by Sala, Rabe Palisam. Dabasara Valley. Vernani Sala, the Ufam. Vernani Sara. Oda Baba Lemnus. We're not going to borrow a look, Malita. Well, Maja. We're not going to borrow a look when you get a Maria of Matar. Oda Bridges move by, sir. Bridges move by, sir. The Shala Madrid. Who can that? We're not going to borrow a Suragulu, Suro, Monguru, Mission. Definitely, we're not going to get a Maria. Garamariga, did you go in a leg? Bayare, Suro. You will not let you be the Kala, the Bojare, the Ali of Malawi. Dana Bakanda, I don't know, Melishin, the Garamari, the Nam Chede, the Nakanda Borave, what the Garakanda Borave, and Luella. That is the lady, Kajarama, when you're Garamarima, oh, please don't move by. Shala Omwira, we're not bow, we're not kind of bow, but it's a move up here. The Nabo in a bath, so German. Then Garakanda, but it's a move up, Bobby, Lucy, and Luba. Come here, I mean, the Nabo Rale, but it's a move up here. What ya? Jodo, come on, John Joe Somerset, Chido, we're not busy. The Nazaro, we're not my bow, and it, he did not bow up. Abian, we're not ungale, we're not kanda, tana borale, think are kanda, sort of kanda sebola, bari sebola. Daja jadri javari armar, oh, digana sebola rabala sura, brisa mubalu, punjur garmaria, decha mapa. Come here, we're not tana jogora, ubaran sura lia, bola resulande. Jesus is a good thing. If you have a good thing, then Jesus is a good thing. If you have a good thing, then Jesus is a good thing. If you have a good thing, then Jesus is a good thing. If you have a good thing, then Jesus is a good thing. If you have a good thing, then Jesus is a good thing. If you have a good thing, then Jesus is a good thing. If you have a good thing, then Jesus is a Kanda Bora Vampola Bakana Valley
သင်္ခါရခန္ဓာပေါ်တာပဲဆိုတာသိကြကြ။ဩသင်္ခါရခန္ဓာပေါ်တော့ဩပထမဒီခန္ဓာချုပ်ပြီးဒီခန္ဓာပေါ်တယ်။ဒီခန္ဓာချုပ်ပြီးဒီခန္ဓာပေါ်တယ်။ဒီခန္ဓာချုပ်ပြီးဒီခန္ဓာပေါ်တယ်ဆိုတာသိကြကြ။ဒါဖြင့်ပရိစ္ဆေသမုပ္ပါလာခန္ဓာဆက်ဆက်တစ်ခုချုပ်ပြီးတစ်ခုဆက်ပေါ်တာလားမေးကြည့်စမ်း။ခန္ဓာတစ်ခုချုပ်ပြီးတစ်ခုဆက်ပေါ်နေတာသဘောပါကြခန္ဓာတစ်ခုချုပ်ပြီးတကလားတစ်ခုဆက်ပေါ်တာကိုပရိစ္ဆေသမုပ္ပါလို့ဆိုကြဇမ္ဘာဆိုတာကိုရှင်းနပ်ပလားဒါဖြင့်ငဃာဓမ္မတွေတစ်ကဲနှစ်ကဲသုံးရလေးရဒါကယခုဘဝလို့မှတ်ထားစမ်းမခေါ်ကြပါယခုဘဝလို့မှတ်ထားလိုက်တဲ့အခါကျလို့ရှင်ဩယခုဘဝမှာတိခန္ဓာနှစ်ခန္ဓာသုံးခန္ဓာလေးခန္ဓာပေါ်သောကြောင့်ဒကာဓမ္မတွေပဲစဉ်းစားရဘောကမ္မဘဝပြစ်เสียဘယ်လိုဆိုထားဇာတိခန္ဓာဆိုတော့ဒကာဓမ္မတော့အခုပြိစ္ဆေနာရာနောင်နေမှာပြောတာလားနောင်နေမှာပြောတာဒီဒကာဓမ္မတော့နောင်နေမှာကလည်းဇာတိခန္ဓာ၅ပါးပေါ်မှာလို့ငုံကိုသေချာမှတ်စမှာဇာတိခန္ဓာဇာတိဆိုတာခန္ဓာဘယ်နှပါးပေါ်မှာခန္ဓာ၅ပါးတပြိုင်တည်းပေါ်ပါဘူးဆိုသည့်အမိဝန်ကောင်းတစ်ခုခုမှာခန္ဓာ၅ပါးတစ်ခုခုပေါ်တာကိုဘာခေါ်ကြမလဲဇာတိလို့ခေါ်ကြတယ်နော်ဒါပြန်ဒကာဓမ္မတို့ခန္ဓာ၄ပြစ္ဆုတ်ပံခန္ဓာ၄ ਨੇ ဒီဘက်ကလည်းခန္ဓာပဲဟုတ်လားဒီကနောက်ပေါ်မှာရောခန္ဓာဆက်သွားမဟုတ်ကိုဘာတွေဆက်ပါလိမ့်ခန္ဓာဆက်သွားတယ်ဆိုတော့သိကြကြဩဒါဖြင့်ဒီဇာတိလာလို့ရှိရင်လည်းဇာမရဏဆိုတာဒကာဓမ္မတို့သူ့အစဉ်တိုင်းမသွားရဘူးလားသွားရသွားရမှာသေးသေးချာချာသိပြီးနေတော့ဘုန်းကြီးဒကာဓမ္မတွေနိုင်ဒီတိုင်းနေလိုက်တဲ့အခါကျလို့ရှိရင်ဒီအကြောင်းလေးခုပြည့်စုံတော့ဒီအကျိုးသုံးခုငါတို့ဖြင့်မရကြံပါဘူးလို့ငင်းညူနေ냐တော့လေဒကာဓမ္မတို့ရရမှာပဲသဘောပါဒီကြောင်းလေးခုသာသိသွားလို့ရှိရင်ဒီအကျိုးသုံးခုဥက္ကမမရမှာလားမရဘူးသဘောပါကြဒါဖြင့်ခင်ဗျားတို့ဒီနေရင်းပါလို့နေကြသရုံရောင်းဝယ်နေကြသလားနှစ်ဘဝဆက်ဆက်မှုအလုပ်ကိုလုပ်နေကြသလားလို့မေးမင်းပြောကြနှစ်ဘဝဆက်မှုအလုပ်ကိုလုပ်နေတယ်ဆိုတော့ဩဒါဖြင့်တရားဓမ္မတွေဒီတိုင်းဆရာဘုန်းကြီးရာကုဖြစ်စဉ်နဲ့အကိုက်ရှင်းပြပြတဲ့ခါကျတော့နှစ်ဘဝဆက်မိအောင်လို့လုံနေရတယ်ဖေ။အယောင်လုံနေလားဝဲလုံနေသလားနှစ်ဘဝဆက်မိအောင်လုံနေသလားမေးရင်ဘယ်နှပြောကြ။နှစ်ဘဝဆက်မိအောင်။ဩနှစ်ဘဝဆက်မိအောင်လုံနေတယ်ဆိုတာကျေနပ်ပလား။ဟုတ်ကဲ့ရှင်အမြင်ပြောရလားယမ်းပြောနေရလားအထင်နဲ့ပြောနေရလားကြည့်ကြစမ်း။မှန်ကောင်းမှန်ဘူး။အဲ့ဒါကြောင့်ဒကာဓမ္မတွေဘုန်းကြီးတို့ကရောင်းတာဝယ်တာကိုသဘောမတူလို့မဟုတ်ပါဘူးခင်ဗျားတို့လုံနေတဲ့လောက်ကစိတ်တို့ဘာအမှုသူရှိသလိုမြမေးတော့မေးလိုက်မယ်နော်ဆောမင်းတို့ဘာမှတော့အမှုသူမရှိဘူးကွာဒုက္ခရှာနေတယ်လို့ပြောရင်ကညံ့နိုင်တယ်ဘာလုံနေကြလဲဒုက္ခရှာနေကြတယ်ဆိုရင်ဒကာဓမ္မတွေညံ့ဖို့လိုသေးလားဒါဖြင့်ဒုက္ခသိမ်းတဲ့အလုံးမှာမလုဖြစ်တော့ဘူးရှင်ဖြင့်တရားဓမ္မတို့ယခုဘဝဒုက္ခရှာတာကဒီလေးခုတပတ်ကြနောင်ရင်နောင်ဒုက္ခရမှာကဒီဘက်က၃ခုဆိုရင်လွဲပါဒီဘက်ကဒုက္ခ၃၄ခုကဒုက္ခဖြစ်ကြောင်းလေးခုကဒုက္ခရှာတာဥက္ကမုံကြီးဒီဘက်ကရှာတာလို့နောက်ပေါ်မဲ့ဒုက္ခအကျိုး၃ခုဆိုရင်လည်းလွဲပါရှင်းကြသဘာခေါ်ရမလို့ဆိုတော့ပရိစ္ဆေသမုပ္ပါလို့ခေါ်ပါလေရှင်းကြပါလားသဘာခေါ်ရမလို့ဒါဖြင့်တရားဓမ္မတွေဒီကစဉ်းစားကြည့်တာပေါ့ဝေဒနာတဏှာဥပါဒာကံဒီဘက်လေးခုကဘာလဲတရားဓမ္မလို့ကံဒါဖြင့်ဒီကံนี่ဒီလိုတနေ့မှာဝေဒနာတဏှာဥပါဒာကံဝေဒနာတဏှာဥပါဒကဘယ်နှကြိမ်ဖြစ်မလဲလို့ဆရာဘုန်းကြီးကမေးတယ်ဒီဒကာဓမ္မတွေမရေတွက်နိုင်ရှင်းကြပါလားရေတွက်နိုင်မှာ
ဒီကံကိုတရားဓမ္မတွေကဘာမှအကျိုးမပေးသေးဘူးတကယ်အနာကဘဝဇာတိဇရာမရဏဆိုတာတရားဓမ္မတွေသိပြီးတော့ဖြစ်နေတော့ဒီအကျိုးပေးဗလားတဲ့အခုဈေးထဲမှာထိုင်နေတယ်မပေးသေးဘူးတရားဓမ္မတွေရောင်းဝယ်လုပ်နေတော့ဒီအကျိုးသုံးဘူးရပါဗလား ဒီကံတွေရောင်းဝယ်လုပ်နေတော့ဒီကျိုးသုံးမှုမရသေးတော့ဘယ်တော့မှရမှာတော့ဖရာလို့မေးဖို့မလိုဘူးလားမလိုပါဘူးဘယ်တော့မှရမှာတော့ဖရာတော့မေးတော့တူတူဖြေတော့သင်ရမှာပဲသဘောကျကြတူတူဖြေတော့သင်ရမှာဒါဖြင့်ဒီကံတွေဟာဒကာဓမ္မတွေသူလည်းအိဋ္ဌရေပဲပျောက်ပြက်သွားပါတော့လားလို့မေးဖို့မကြုံဘူးလား ဒီကံနေရာဒကာဓမ္မတွေသူလည်းအိဋ္ဌရေပဲဒကာသက်ဥပါဝန်တို့ပျောက်ပြက်သွားပါတော့လားလို့မေးဖို့မလိုဘူးလားလိုပါဘူးရှင်းကြပါဘူးပျောက်ပြက်သွားပါတော့လားလို့မေးဖို့လိုလာတယ်နော်လိုတဲ့ခါကျတော့ဘုန်းကြီးကရှင်းပေးဒကာဓမ္မတို့ဒါအမှန်ကြားရခဲ့တယ်ဆိုတဲ့အိဗယ်မှတ်ပါဟောဒီတဏှာဥပါဒံကဒကာဓမ္မတွေတဏှာဥပါဒံကအမြဲတမ်းခန္ဓာကိုယ်ထဲမှာအနုတ္တိယသဘောနဲ့ မင်းနဲ့မပယ်သေးတော့အများရန်ရှိမနေဘူးလားအဲဒီတဏှာဥပါဒံကဒီကံတွေကိုလေလိုလွတ်မသွားရအောင်အများရန်သိမ့်ထားတယ်မသိမ်မရှင်းသိမ့်ထားတယ်ဒကံရင်ပေါ်လာလဲသူတို့ကသိမ့်မယ်သိစီထားနောက်ဒကံပေါ်လာရင်နောက်ဒကံပေါ်လာရင်ဒါဖြင့်တနေ့ကိုသူတို့ကကံပေါင်းဘယ်လောက်သိစီထားသလုံးလို့မေးရင်မင်းပြောကြမရေတွက်နိုင်အောင်ဒါကြောင့်တဏှာကကံတွေသိမ့်စီပြီးဒီကလာထားတော့ ဟောဒီမှာအပေစာတိအပေစရာအပေမရဏကုန်တဲ့ခါကျမှဒီတဏှာကဒကံကိုပထမကံလွတ်ပေးလိုက်တဲ့ဇာတိစရာမရဏကိုကုန်တဲ့ခါကျတော့မှဒုတိယဒီတဏှာဥပါဒံကဒီဒကံလွတ်ပြန်တာသဘောကျဒကံအရင်ကံနေကုန်သွားတော့အရင်ဒကံကုန်သွားတဲ့အကျိုးပဲကုန်သွားတဲ့ခါကျလို့ရှိရင်ဖြင့်တဏှာဥပါဒံကဘာလို့ပြန်လဲနောက်ဒကံလွတ်ပြန်သဘောကျ ဒါပြန်သူသိသိထားလို့လွတ်တယ်ဆိုတာသေးကြကြဘူးဒါပြန်ဒကာဓမ္မတွေတနေ့သိသိထားတာကဘယ်လောက်သူတဘောကသိသိထားတာကမရေတွက်နိုင်ဘူးဆိုတော့ခင်ဗျားတို့အပယ်ရောက်သွားပြန်တက်ဖို့ရှိသေးရဲ့ဒီကဒကံကုန်ရင်အပယ်ခန္ဓာကိုလုတ်လိုက်ရင်နောက်ဒကံဒီကအပယ်မှာနှစ်စီသွားပြန်ဒကံအတွက်စီသွားပြန်တယ်ဒီကနေလွတ်ပေးပြန်တာပဲမဟုတ်ဘူးရလွတ်ပေးတော့ဒီထဲမှာမရောက်ဘူးလားဒါကြောင့်ဘုန်းကြီးတို့ဒကာ
ဒကာဇာတိဒီဇာတိသရမရဏပြီးပြန်တော့နောက်တစ်ခါလွတ်မဲ့ကံကောဘာတွေကျူးပြီးမလဲကဲဒကာပြန်ဇာတိဒုတိယဇာတိသရမရဏကုန်သွားပြီဒကာရမတို့နောက်တစ်ခါလွတ်မဲ့ကံကဘာလို့မှာလဲဇာတိသရမရဏဆိုတော့သစ္စာကြီးလွတ်မယ်ဘာသစ္စာတွေဒုက္ခသစ္စာကလွတ်ရဲ့ကျွတ်ရဲ့ကိုပါသေးရဲ့လားအဲ့ဒါကြောင့်ဒကာရမတို့ဒီကံတွေကိုကြွတော့မှာနောက်ကလည်းစုထားတာမနေဘူးဘုရားများသောကစုလာတာဒီဘုရားကြမှာလည်းဒီကံတွေယခုစုနေကြပြန်တယ်ဆိုတော့တစ်ချက်တိမ့်သွားလို့ရှင်ဖြင့်တကယ်ဖြစ်တော့သူများရွှေတော်ပြန်တက်ဖို့မြင်ကြသေးဒါဖြင့်အကုရရှာကြတော့ဒကာရမတွေပါသရီပေးပါလေအကုရရှာကြတော့ဘဲကွာတဲ့ဘုရားသခင်ကိုရမေကြီးကဒီကံတွေကလို့ဆိုလို့ရှိရင်မင်းတို့ကမျိုးမျိုးဒုက္ခသစ္စာတွေတော့ကျူးပြတော့မှာပဲလူဖြစ်တဲ့ဇာတိဇရာမရဏပဲလာမှာပဲအပေကောင်ဖြစ်တော့တိရိစ္ဆာန်ဖြစ်တော့ဘာသစ္စာတွေကြီးသူကျူးပြနေဒုက္ခသစ္စာတွေကြီးကျူးပြနေတော့ဘုဒ္ဓတတိပါလဲမလို့မေးတော့ဘယ်နဲ့ပြောကြ။ကာယတတိဆိုကြပါစို့။သဘောကျ။ကာယတတိလို့ဆိုရင်လောဘ။ကံတွေဘုဒ္ဓစုထားတော့မေးတော့မှာဒီကံလေးကိုတကဘဘုရားဖြစ်စေပါသရုံးလို့မေးတဲ့အခါကျဒီတဏှာဥပါဒံတွေကစုတတ်တဲ့တရားတွေဘဘုရားဖြစ်စေသရုံးမေးတော့ဘယ်နဲ့ဖြစ်ကြ။ဝေဒနာကဖြစ်စေတယ်။သဘောပါကြ။ဘဘုရားဖြစ်စေပါ။ဝေဒနာကဖြစ်စေတယ်ဆိုတော့ဝေဒနာဆိုတာခမည်းတော်နာရကျင်တဲ့ဝေဒနာမဟုတ်ဘူး။ခမည်းတော်တဏှာမှာခန္ဓာဝေဒနာခန္ဓာကဖြစ်စေတယ်ပြောလိုက်ချင်တယ်။သဘောကျလား။ဘဘုရားဖြစ်စေတာဘာလဲ။ဝေဒနာခန္ဓာကဖြစ်စေတယ်ဆိုတော့အခုတရားနာနေတာတွေယောက်ျားတွေလားမိန်းမတွေလားဝေဒနာခန္ဓာတွေလားမေးကြည့်တာဒါဖြင့်ခန္ဓာကပေါက်ပွားလားရေးမိကြဘယ်သူကပေါက်ပွားလားဒါဖြင့်ဒီခန္ဓာရှိသည်ဒီတဏှာဥပါဒဏ်ရှိသည်သူတို့ရှိသည်ဒီကံတွေပေါ်ပြီးစုထားသဘောကျစုထားတဲ့ကာလပတ်လုံးဒီဒုက္ခသစ္စာကထွက်ရလွတ်ရစွတ်တို့မြင်ကြသေးရဲ့အဲ့ဒါကြောင့်ကိုယ်ဆရာတမန်နဲ့ကျုံတဲ့ချိန်သာသနာတွင်ကျုံတဲ့ချိန်ဒကာရမတို့ဒီကံတွေကိုချက်တို့သည်ကဲမင်းတို့ဘလောက်ပဲစုထားထားအဟောတိကံဖြစ်အောင်လုပ်မဲ့တရားရှာဖို့အရေးကြီးလာပြီဒကာရမတွေဘာအရေးကြီးလာတော့အဟောဒီကံတွေကတော့ဖြင့်ဘောင်ကိုရေတွက်နိုင်ရလားရေတွက်တယ်နောက်ကဒကာရမတွေရေတွက်နိုင်ရလားမရေတွက်နိုင်ဘူးသားချက်ထားတဲ့ကံတွေကမနေဘူးသူမင်းရှင်းလို့ကိုယ်ပိုက်ထားတဲ့ကံတွေကရောသာဆုံးမနေတဲ့ကာယကံဝစီကံတွေကရောခင်လုံးလို့ပြောတဲ့ကာယကံဝစီကံတွေကနေကြတယ်အဲ့ဒီမနေတဲ့ကံတွေကဗဇက်ကတခါထွက်လိုက်တကံတခါပွေလိုက်တကံကာယကံကပေါ်လိုက်ဒီကလေးလေးအင်းရှင်းလို့ခင်လို့ပါလေပါလေနန်းလိုက်ဆုပ်လိုက်နဲ့ဒီလိုနေတဲ့အခါကျတော့ကာယကံဝင်တွေကမလာဘူးဒီကံတွေကလည်းဒီနေ့ဘလောက်တုံးမေးနောက်ကပါလာတဲ့ကံကရောဝိဇိကံနဲ့သူတို့ပြောလိုက်ဆိုလိုက်တဲ့ကံတွေကရောဒါဆရာဘုန်းကြီးအကူအညီပေးနေတယ်ဆိုတာသဘောကျ။အာလံကဓမ္မတွေဘာပေးနေလဲ။ဒီလိုပူမဲ့လို့မရှိရင်ခင်ဗျားတို့စီမံလို့ခံတော့ပဲ။စီမံမဲ့တရားဘုန်းကလည်းရေတွက်နိုင်ရလား။မရေတွက်နိုင်လို့ရှိရင်ဖြင့်ခါစိတ်ခံမဲ့သာရှိကူပြီးတော့လွတ်ပေါက်မရှိဘူးဆိုတဲ့ဥစ္စာသေချာမှမဟုတ်ဘူး။လွတ်ပေါက်များရှိသေးရဲ့တချက်တင်းသွားရင်လေသဘောကျကြအဲ့ဒါကြောင့်ဘုန်းကြီးတို့ဓမ္မတွေဒီဟာဘ ᱹ နိုင်ပါလိမ့်မလို့လို့ငေးတော့ခင်ဗျားတို့မှာအပေသွားကြောင်းကံတွေကလည်းမနှဲတာနှဲပါတိရိစ္ဆာန်ဖြစ်ဖို့ကံတွေကောနှဲရသူတည်သွားဖို့ကံတွေကောမနှဲပါဘူးဒါတွေကဘာသစ္စာတွေကျိုးပေးမှာဘယ်သွားသောဒုက္ခသစ္စာမှလို့ပါခင်ဗျားတို့ဗာမယအမွေရောင်းမှမြင်ကြသေးတယ်ဒုက္ခသစ္စာပဲရမယ်ဆိုတာသိကြကြ။အဲ့ဒါကြီးသိပြီးကြတဲ့နေ့တော့ဩဒီကံကျိုးပေးတာဒုက္ခသစ္စာကြီးပါလား။ဒီကံကျိုးပေးတာဒုက္ခသစ္စာကြီးပါလား။ तू ကကျိုးပေးမဲ့ကံတွေကလည်းမရေတွက်နိုင်ဘူး။မရေတွက်နိုင်လို့ရှိရင်ကျိုးပေးဒုက္ခသစ္စာတွေကောမရေတွက်နိုင်ဘူးဆိုတာသဘောကျ။ဒါဖြင့်တရားဓမ္မတို့ဒီလိုလုပ်ကြဆိုတော့အရင်ဆုံးကတော့ခင်ဗျားတို့ကအင်းတို့လေကြောင်းလေးဆောက်ထားတာပဲဖျားလေးတည်ထားတာပဲရေကန်တူးထားတာပဲတို့တော့ဖြင့်ဒါ
ပြေပြောပေါ့နေပြောပေါ့လို့ဆိုတော့ခင်ဗျားတို့ကလေးတစ်ခါပွေတဲ့ကံကနည်းသလားနည်းပါဘူးအကုသို့ကံကလေးကလေးလေးအော်ရငါ့ဘာတဲ့ကံနေကောင်းနည်းပါဘူးကိုယ်ရပိုက်ရတဲ့ကံနေသလားနည်းပါဘူးဒီကလေးနဲ့ပါတဲ့ဘေးကလည်းရောင်းဝယ်ပြီးသူ့စားဖို့တော့ဘူးရှားတဲ့ကံနေကောင်းနည်းပါဘူးခင်ဗျားတို့ပြုတာနဲ့စုထားတဲ့အကုသို့ကံနဲ့ဘယ်ကများနည်းအကုသို့ကံများလုံးတယ်လို့ဥက္ကမုံဆိုရဲမဆိုရဲ ဘောပါဒါဖြင့်ဒီကံကိုကျွတ်လို့ဒီကားလို့ဆိုလို့ရှိရင်ဖြင့်ဘယ်လိုလုပ်ရမလဲမတော်လို့ရှင်အဟောတိကံဖြစ်အောင်လုပ်ရတယ်ဒကာဓမ္မတွေဘာလုပ်ရမလဲအဟောတိကံဖြစ်အောင်လုပ်ရလိမ့်မယ်ဒကာဓမ္မတွေဒီကံဘာလုပ်ရမလဲအဟောတိကံမဖြစ်လို့ရှိရင်သူဘာတွေကြိုးပေးမယ်ထင်ကြလောကသစ္စာတွေကြိုးပေးမယ်ဆိုတော့သေးကြဗလား ဟောတိကံမဖြစ်လို့ရှင်ဘာတွေကြီးလာနေမလဲလောကသစ္စာကြီးလာမယ်ဆိုသဖြင့်တရားဓမ္မတို့ရာအဟောတိကံအကုသို့ကံနေလဲဟောတိကံဖြစ်အောင်ဆိုတော့ဂိုင်းဒါဖြင့်စဉ်းစားကြတာပေါ့သောတာပတ္တိမေယသွားပြီဒီပုဂ္ဂိုလ်ကလျာဏမိတ်တဲ့နဲ့ပေါင်းလို့သူတော်ကောင်းနဲ့ပေါင်းလို့သကုတိသုပ္ပသံသေးဝတရားဓမ္မနာတရားတွေကျင့်ဒီလိုကြောင့်သောတာပန်တည်သွားပြီဆိုတော့ အပယ်လေးပါမရောက်ဘူးလို့ဆိုတာကယုံကြည်ရမယ်ဒါဖြင့်အပယ်ရောက်စေတဲ့ကံတွေကိုမက်ကဖြတ်ဘယ်လောက်ဆုထားတာပဲနဲ့နေတော့မက်ကဖြတ်ပြစ်တယ်ဆိုတာသေးကြပါလားဘယ်ကံတွေရင်ဖြတ်လိုက်ပါအပယ်ရောက်စေတဲ့အကုသို့ကံတွေဒါဖြင့်ဘုရားမြတ်စွာဘုရားကစုလာတာကိုတရားဓမ္မတို့ ဘုရားမြတ်စွာကအကုသို့ကံတွေစုထားတယ်ဒီဘုရားလည်းစုထားတယ်ဆိုတော့အကုသို့ကံတွေကိုနည်းပါအဲ့ဒါတွေသောတာပတ္တိမေတ္တဂျိန်ပေါ်လိုက်လို့ရှင်အကုန်ဟောတိကံဖြစ်ပါရှင်းမလားသောတာပတ္တိမေတ္တဂျိန်ပေါ်ရင်ဒါဖြင့်သူဟောတိကံမဖြစ်သေးရွတ်တော့ပါစိတ်ချလက်ချနေလို့တော့ပါသူဟောတိကံမဖြစ်သေးတရားဓမ္မတွေကအဲ့နေလိုက်သားလေးနဲ့ပြောနေလိုက်သမီးလေးနဲ့ပြောနေလိုက် အဲရောင်းနေပြောနေတယ်ဝိုးစားနေပြောနေလိုက်ဆိုလို့ရှိရင်ပြောတာပြောတယ်ခင်ဗျားတို့မရှိသွားဖြစ်ပါဟောတာကလာလိမ့်ဇာတိဇရာမရဏဆိုတဲ့အပေဇာတိဇရာမရဏတွေကလာမလားမလာဘူးလားလာပါဘူးဘုရားကြိုးပေးတာတော့ကံကံဘ루စုထားတယ်ဒီသနာဥပါဒံကဘ루ကြောင့်လာပါလိမ့်ဒါဖြင့်ဝေဒနာကိုခင်ဗျားတို့ဥပဒနာမရှုလို့ရှိရင်ဖြင့်ဒါခင်ဗျားတို့ကိုယ်ပိုင်ဖြစ်စီ ဒုက္ခသစ္စာဒုက္ခသစ္စာဒုက္ခများရောက်အောင်မှာကျုပ်ကျောက်ဆုံးပဲလို့ညီးနေမနဲ့တော်ပါမလားဝေဒနာရှုမှတဏှာသေးမယ်တဏှာသေးမှစုရတဲ့တရားသေးမယ်စုရတဲ့တရားသေးမှကံနေလွန့်သွားမယ်ကံနေလွန့်သွားမှသာတယ်ဒကာဓမ္မတို့ဇာတိဇရာဗရဏတွေကျွတ်တော့နဲ့ဩဇာကွဲမယ်သဘောပါလားဒီလိုအကြောင်းကျိုးဆက်ပြီးဒကာလသိအောင်ဟောပြီးဒကာလနေတော့ ဘုန်းကြီးတရားဓမ္မတွေအဲ့ဒီလိုမတော်သေးတဲ့အချိန်မှာလားပြင်းနေလို့မတော်သေးတဲ့အချိန်မှာလားတို့မှာဒီကားလို့ရှင်ဟောရင်ငရဲမျိုးစေးကြီးရှိနေပါသေးလားဆိုတာဥက္ကမောင်ရိပ်နေပါရှင်ငရဲမျိုးစေးဟာသေးသေးချမှိုင်းနဲ့ငရဲကောင်တော့ပေါက်တော့မှာပဲမပေါက်ဘူးလားပေါက်အဲ့ဒါပေါက်မယ်ဒီမျိုးစေးမှာခင်ဗျားတို့ကသွန်အောင်သွန်အောင်မလုံနိုင်တော့ဘူးဆိုလို့ရှင်ခင်ဗျားတို့လွတ်ရမရှိတဲ့စီရောက်သွားလိ
ကမာရင်းနဲ့ခုလိုတန်ပြသားရတဲ့အချိန်ဒီလို့ကိုလုံးလိုက်မှသာနဲ့ကိုကျွေးပြီးပြေတော့မယ်ဥက္ကမောင်ကြီးမောင်ကိုပါရင်အခုတို့ကျွေးရဘဝမျက်စောကဆုလာတာတနာကဆုထားတာနဲသလားကွာနေပါဘူးဒါဖြင့်ဒီကျွေးတွေကိုဘာနဲ့ဆက်ကြမယ်နောက်ကတရားဓမ္မတွေဘာနဲ့ဆက်ကြမယ်မဲ့နဲ့ဆက်ရမယ်ဆိုတော့မဲ့ရအောင်လုပ်ပြမဲ့ရအောင်လုပ်ပြတော့မှာပဲကျွေးပြေတော့မယ် မဲ့မရအောင်လုပ်တော့လို့ရှိရင်မဲ့မရသေးလို့ရှိရင်ဒီကျွေးရခင်ဗျားတို့ကုသိုလ်ကံတွေကြောင့်နားရသူတွေရောက်ဝင်မဲ့နောက်ဆုံးပြန်ပြီးအပဲကြောင်းမှာမကြပဲဘူးလားအဲ့ဒါကြောင့်ဘုန်းကြီးတို့တရားဓမ္မတွေမှာကျွေးရှိရင်အေးအေးနေတာမကောင်းဘူးသဘောပါကြကျွေးရှိရင်အေးအေးနေတာအပဲသွားကိုကျွေးတယ်ဘာလို့မရလဲဒါခင်ဗျားတို့ကတရားလည်းအမထုတ်ဘူးတရားလည်းမနာတော့ဘူး ပြောင်းလဲမလုပ်ဘူးကျင်းလဲမကျင့်ဘူးဆိုလို့ရှိရင်ကျွေးရှိရင်အေးနေတာကျွေးရှိပြီးအေးနေတတ်တဲ့ပုဂ္ဂိုလ်ဟာကျွေးရှိတဲ့ပုဂ္ဂိုလ်ဘယ်တော့မှအေးနေလို့မတော်ဘူးပြန်ဆက်ဖို့ဝိစေယမှာကြီးပဲထုံးစံမို့လားအဲ့ဒါကျွေးရှိရင်အေးနေတာဒီပုဂ္ဂိုလ်ကပုထုဇဉ်အယူတော်ကောင်းဖြစ်ရမယ်ဘာနဲ့သမီးနဲ့အေးချမ်းသာနေတာဘယ်နဲ့ဆိုကြအယူတော်ကောင်းဖြစ်ရမယ်ကျွေးရှိမရှိစ
ပြုံးနေကြကြုံဒီကျွေးတွေကခန္ဓာနဲ့ဆက်မပြေးပါဘာနဲ့ဆက်မှာခန္ဓာနဲ့ဆက်မပြေးမှာဆိုတာမထင်ရှားဘူးလားသိချင်ပါဘူးဒေဥပြောင်းဆက်ရမှာတလိစ္ဆာအဖြစ်ပြောင်းပြီးဆက်ရမှာဆိုတော့ဆက်နိုင်ကြပါဘူးဆက်ခြင်းနဲ့စိတ်ကိုပေါ်နိုင်မှာဒီပြင်းမျိုးကြောက်လာကြီးရဲ့လို့မလာပဲဘူးလားအဲ့ဒီအကျိုးမကြောက်ပါနဲ့ဟောဒီအကြောင်းတွေသတ်ဖို့ကိုကျွတ်တူပြုစိတ်ပါ ရှင်းမလားအကျိုးမကြောက်ပါနဲ့ဘာသာရမလို့အကြောင်းသာရမယ်ဆိုလို့ရှိရင်ဖြင့်ဒါဖြင့်တရားဓမ္မအကြောင်းသတ်ကြစွာသဗ္ဗုံလေးဘုန်းကြီးရှင်းပြနော်သဗ္ဗုံရှင်းပြတော့လွယ်ပါတယ်သဗ္ဗုံရှင်းပြတော့မှတ်သူကဝေနာပေါ်တယ်တရားဓမ္မတွေခန္ဓာကိုယ်တို့မှာတဏှာမလောင်လို့လိုက်ပြီးတယ်တဏှာမလောင်ဖြစ်ဖြစ်ရှိလိုက်လို့ရှိရင်လာနိုင်သေးရဲ့လာသေးရဲ့လားကဲမလာတော့သိသိမှလူရောရှိသေးရဲ့ နာဥပါဒံလာသေးရလားသိသိမှလူမရှိတဲ့ပြင်မှာကံဟောဖြစ်သေးရလားသူမှမဖြစ်ဘဲနဲ့ဒီအကျိုးပဲကြီးကျွတ်ကိုယ်တိုင်ခံစရာကောအကြောင်းမြင်သေးရလားမရှိပါဘူးဒါဖြင့်ဒီကြားမှာဥပဒနာမဲ့ကိုတွင်းရမယ်ရှင်းမလားရှင်းပါဘူးဒီကြားမှာပါလို့ရမယ်ရှင်းပါဘူးဒါမဲ့နေလို့ရှိရင်ဒီတိုင်းလာဒီစင်သွားမယ် ဒီမက်ကိုမဲနေလို့ရှိရင်ဖြင့်တဏှာဥပါဒံကဝေဒနာတဏှာဥပါဒံကံဇာတိဇရာမရဏဒီမက်မဲတဲ့ပုဂ္ဂိုလ်သဘောကျလားဒီမက်ကိုမမဲတော့ပါဘူးဒီမက်ကိုဈာသွမ်းမာတော့မယ်ဈာသွမ်းမာတော့မယ်လို့စိတ်ထဲမှာငွေးကြတယ်မွေးလို့လို့ရှိရင်ဖြင့်သိသိတော့တဲ့တဏှာဥပါဒံလည်းဘာဖြစ်ရလဲချုပ်ရမယ်ဆိုတာမသေးကြဘူးလားသူတို့ချုပ်သွားတာဒီကံဟောဖြစ်သေးရဲ့မဖြစ်ဘူးကာမမဖြစ်ဘဲနဲ့ဒီအ
era chipe chuba lo phaya thakin gurume ji ga pho lo khunyi ga pho a jin phit par de da jaw dagarama ri wenna po de khan ma be kha kala ma phit bi pye de anaisa ko ma myin me ne ma myin ma shi ja ba sin ne khmyar lo chu pye ya ma chu ja ba so de usa di jang dong mu jao sia kaung nun lo di jo dong mu ko le khmyar lo lak khan nai ma ma hou lo di dia ho a di jang dong mu le a jang kaung la a jang so la di jo dong mu ko khmyar lo ko rai khan ya ma phit bi kala ni lo ya jin yu jin sia dia ta khu ba ba ya la ai ka do ma ba ra ti ni lo dai ke mai yin mai lu wa upadana me jin nya ke mai yin mai lu wa แก วิปัสสนาแม่ยั่นตัวတော့โลกุตติยาแม่ผิดมั้ยตะการะมะรู้วิปัสสนาแม่ยั่นตัวတော့โลกุตติยาแม่ผิดตัวได้ครั้งจ้ะတော့ဟောဒီအပေသွားမဲ့တဏှာကိုအပေသွားမဲ့ဥပါဒံဥပါဒံအပေရောက်စေတဲ့ကံဆုတ်တော့ဟောဒီအပေကောင်ကြီးပေါ်စီရသေးသေးရှာမဲ့နိုင်ရှိသေးရဒါဖြင့်တကယ်ဓမ္မကဘာပဲအားကိုရမလို့ဆိုတော့ဟောဒီတစ်ကို နဲ့နဲ့ရှုတာအာကိုရမယ်ဥက္ကမောင်ရေပါအာကိုမယ်တစ်ကိုနဲ့နဲ့ရှုတာအာကိုရမယ်ဆိုတာမောင်ကိုတို့ရှင်းတော့ဘလားကောင်းပြီဒါလစ်သင်တယ်ပင်နဲ့ဆက်မနော်လစ်ရင်ပဲနဲ့လို့လစ်ရင်ဒီကဝေဒနာတနာဥပါဒါမလစ်လို့ရှင်းဝေဒနာပညာရှင်းမလားမလစ်ရင်ဝေဒနာပညာဝေဒနာဥပါဒနာသဘောကျလား เวรณานะกับอุปาทานะไล่ให้เลยมั้ยสรุปว่าตบอดจ๋าดาเพียงบังนี้โตดการะมะนี่อ๋อลิดเตสรุปว่าบาบาไล่ไม่รู้เมยได้ขาจ้ามาอวิชชาลิดตัวดาบาบาไล่อวิชชาลิดตัวดีในเพียงเนี่ยเวรณาพอดาลิดตัวดีในเพียงเนี่ยเนี่ยตนาอุปาทานกะสาริสรัมมรณะมะลาบาเนี่ยสรุปกรรมลิดต่อบากูตะเปียรเวรณาลาไร้ลาไร้มั้ย တပည့်တော်ဒီကားလို့ဆိုလို့ချင်းအနိစ္စမြင်အောင်ကြည့်ပါတော့မယ်ဖြစ်ပြီးဖြစ်တဲ့အနိစ္စလေးတပည့်တော်မြင်အောင်ကြည့်ပါတော့မယ်ဆိုတော့လေတရားဓမ္မဝေဒနာပစ္စယာပညာမဖြစ်ဘူးလားဖြစ်ပါဘူးဝေဒနာပစ္စယာပညာဖြစ်သွားတော့တဏှာဥပါဒံကံပါဖြစ်တယ်ဇတိဇရာမရဏတွေကိုဩော်ဒါဖြင့်တို့အာကိုရရှိပါသေးလားဥက္ကမောင်ပေါ်ပြီဇတိတို့ပေါ်ကြ ဒီဘက်ကတကယ်အားလုံးသဘောကျရဲ့ခင်ဗျားတို့ဒါမလုပ်ဖဲနဲ့အေးချမ်းချမ်းနိုင်နေမယ်ဆိုခင်ဗျားတို့ကအေးချမ်းပါရဲ့ဒီအစင်တန်းနာကတော့တတ်ပါပဲတမပါခင်ဗျားတို့အေးချမ်းချမ်းလင်ညံခံနေတာကိုခင်ဗျားတို့ကအေးချမ်းချမ်းအဲစိတ်ထဲမှာကွာအလကွင်းလေးယူပြီးဒီလိုနေလိုက်ရတာပဲဒီလေးလေးညံနေခံပြီးဒီကလာအမျက်စိမ့်လေးတွေကြည့်ပြီးဒီကလာသားရနေတယ်ခင်ဗျားတို့အေးနေလေသူပဲဆက်လေ ဘောကြခင်ဗျားတို့အေးနေတာဒီပြိဿမှုဘာပါလဲဆက်တာပဲဆိုတော့ခင်ဗျားတို့အေးနေဒီမနေစီခြင်းတော့ခေါ်တယ်တရားမဟုတ်ပါဘူးအေးနေတဲ့အပြစ်ကကြီးလွန်းလို့ဘယ်လိုပါလဲအေးနေတဲ့အပြစ်ကကြီးလွန်းလို့ခေါ်ရပါတယ်ဆိုတော့အေးနေတယ်ဆိုတာတဏှာကြိုက်ကြွန်းတဏှာကြိုက်ကြွန်းတော့တဏှာဥပါဒံကံကနေပါမှာ မနေ့တော့ဇာတိဇရာမရဏဆိုတဲ့အပေကောင်းကြီးတွေကကောချွတ်ဖြစ်ရမှာလားမဖြစ်ရဘူးဖြစ်ရပါဘူးဒါပြန်တရားဓမ္မတွေအေးနေချိန်လားအခုတပြင်းနေချိန်လားအခုတပြင်းနေချိန်ဆိုရင်ဒီမှတ်ကိုသွင်းမြအောင်သွင်းပါဝေဒနာပေါ်တိုင်းပေါ်တိုင်းပါလို့ကမသွင်းရမဖြစ်ဖြစ်ရှုရမယ်ဆိုတာသဘောပါအဲ့ဒါစဉ်းစားကြည့်ပါတဲ့ဒီဝေဒနာကဖြစ်ပြီးပြတ်တော့ဝေဒနာမချုပ်ဘူးလားဒါပြန်ဝေဒနာနေရောတာ ဟုတ်တဏှာနေရောဆိုတော့တဏှာချောက်အောင်လုပ်နိုင်တယ်ဟောဒီမက်ပေါ်လာပါရှင်းမလားကဲဒီကဘာပါလဲဒီမက်ကဟောတဏှာနေရောဆိုတဲ့ကွာတရားဓမ္မတဏှာလာပြီးချုပ်တာလားလာကိုမလာရတာလားလာကိုမလာရတယ်အလုတ်ကိုခင်ဗျားတို့လုတ်ပြအောင်လုတ်ပါသဘောပါကြလာကိုမလာရတဲ့အလုတ်ကိုလုတ်ပြအောင်လုတ်ပါဆိုတော့မတိုက်တွန်းနိုင်ဘူးလားဒါပြန် ทุกขเวทนาล่ะแลเวทนานิโรธตนานิโรธဖြစ်အောင်လုပ်เวทนานิโรธလို့ဆရာဘုန်းကြီးကဘယ်နဲ့ကြောင်ဟောပါလိမ့်မလဲလို့ဒကာဓမ္မတွေကမေးထုတ်တယ်ခါကြတော့ဒီဝေဒနာကံတာမချုပ်ဖဲနဲ့ဒီမက္ခန္ဓာပေါ်နိုင်မှမလားမဟုတ်ဘူး
ဒါကြောင့်ဝေဒနာနိယောတာမှန်ပါဘူးရှင်းမလားဒီဝေဒနာချုပ်တာပြက်တာကိုဒီကမမြင်ဘူးလားမြင်တာကမဲ့မနေဘူးလားမြင်တာကဥပါဒနာနဲ့ဖြစ်တာဖြစ်တာကအေကံဖြစ်သွားတယ်တွေ့ဝေဒနာနိယောတာမှန်ပါဘူးတဏှာနိယောဆိုတော့ဒီနေရာမှာတဏှာတွေ့တာလားတရားဓမ္မတို့မဲ့ပေါ်တာမဲ့ပေါ်တာဩော်ဒါဖြင့် တို့ဒီကလို့ရှင်ဒီတနာချုပ်ပါလေဆိုတော့ဒီကချုပ်ဒီကချုပ်တွေကဒီဇာတိဒရာမရဏတွေဒကာဓမ္မတွေဘယ်လိုစဉ်းစားကိုယ်ပိုင်ပြည့်စုံနိုင်လေရလားဒါဖြင့်ခင်ဗျားတို့ကမအာမလလို့မရှိပါဘူးတပည့်တို့မအာမလလို့မရှိပါဘူးလို့ဒကာသစ်တို့ကရှင်းရှင်းလင်းလင်းပြောမြတ်ရွှေတွေကလည်းလဲကြံသေးမလဲပဲဘူးမအာမလတာဘာတုံးလို့ဘုန်းကြီးကမေးကြတော့မအာမလတာဗျာဟောဒီ ဟောဒီခန္ဓာကြီးအတွက်ရှားနေရတယ်မဆိုပဲဘူးလားသာဝတ္တကုပါရံဒါပြန်ဘုရုအတွက်လုံးဆိုဒီခန္ဓာအတွက်ဒါခင်ဗျားတို့ခန္ဓာဝေနခန္ဓာမဟုတ်လားဒီခန္ဓာကြီးအတွက်ရှားနေရတယ်ဆိုဒီခန္ဓာအတွက်ရှားနေရတယ်ရှားတာတနာဟုတ်ဘူးလားမရမရရအောင်ရှားမယ်ဆိုတော့ဥပါဒံမရရအောင်အားထုတ်မယ်ဆိုတော့ဆိုတော့ခင်ဗျားတို့မအားတာပရိစ္ဆေသမုပ္ပါဒ်ဆက်တာ ပေါ်ကြပါခမရတို့မအားတာဒါပြန်ဒီဆက်တည်ဘုက္ကမောင်တို့မောင်ကိုတို့အော်မအားတဲ့အပြစ်အတော်ကြီးပါဒကာဓမ္မတွေဘယ်နဲ့ဆိုကြခမရတို့ကလူလူချင်းပြောတော့အော်ဟုတ်ပြီလိမ့်မယ်မအားချဘူးလောက်ကများတကူခမရတို့ကျင်းတော့ပြန်မြောက်ပါလိမ့်မယ်သဘောကြလားမောင်ကိုမင်းတို့ချင်းကြတော့ မြောက်တယ်ခင်ဗျာယင်းဒီနဲ့ကိစ္စတွေကလည်းဟိုရှုပ်ကိုမလည်းလောက်တာဒီမလည်းလောက်တာဆိုတော့မအားဘူးဆိုတော့ရှုပ်ရုံကြည်ပါတယ်ဟုတ်တယ်ဟုတ်တယ်မအားလောက်ဘူးအစရှိနေခင်ဗျားတို့ကျင်းတော့အပေသွားတာကိုကြောက်တွန်းနေတာရိမ့်မိကြဗလားအပေသွားဖို့ရာကိုကြောက်တွန်းနေတဲ့ပုဂ္ဂိုလ်ကဒီထဲမှာတပုန်ကြီးပဲဆိုတာဥက္ကမောင်သဘောပါကြဒါဖြင့်ဒကာဓမ္မတို့ မအားတဲ့ပုဂ္ဂိုလ်ပြောတာကြားတယ်ဖုန်းကြီးတို့တရားဝဲအခုဖုန်းကြီးဒကာဓမ္မတွေကပြောအော်မအားတဲ့အပြစ်ဟာအကြီးဆုံးပါလားဘယ်လိုဆိုကြမအားတဲ့အပြစ်ဟာကြီးလေဒါကဘာခင်ဗျားတို့ခန္ဓာကြီးဝိညာဉ်ခန္ဓာဝိညာဉ်ခန္ဓာသူကြီးဖြစ်တာမဟုတ်ဘူးကခန္ဓာ၅ပါးနဲ့တွဲကြပါသေးဒီခန္ဓာကြီးတို့မအားရဘူးလားဒီခန္ဓာကြီးကိုဒီခန္ဓာကြီးကိုစားဖို့ရရှာတယ် ရတာဘာနဲ့ရှားကြလဲသနာနဲ့ရှားတော့ရှားရင်မရရင်ကျင်တတ်ကြရဲ့မရရအောင်ရှားမယ်ဆိုတော့ဘာဖြစ်သွားဟိုမရရအောင်ဆိုတော့ကိုယ်ရောစိတ်ရောအထုံးမရမယ်ဆိုတော့ဟောခင်ဗျားတို့မအားတာကဒါပဲရိမ့်မိဗလားအဲ့တော့ဒကာဓမ္မတို့မအားအပေသွားပဲရိမ့်မိဗလားမအားအပေသွားပဲတင်းတင်းပါပြောစရာရှိသေးတယ်အဲ့ဒါအိမ်ကြတာခင်ဗျားတို့ 3 ကျင်3 ကျင်လဲ3 ကျင်ငါမားတို့ပဲသွားလိုက်ဦးမယ်3 ကျင်လဲ3ပါအဲ့ဒါဒီဘယ်ကတော့ကြိုက်နေတာပဲဒီဘယ်ကမောင်ကိုမားသလားတန်းနေတာတန်းပါဘူးဒီဘယ်ကတန်းနေတယ်နော်အဲ့ဒါကြောင့်တပည့်တို့အခုတော့မလုံနိုင်သေးဘူးဗျာဖြေးဖြေးတော့လောရမှာပဲအခုတော့ပဲသွားပေးရစီဟုတ်ဒီနေ့ပဲမရဘူးလားမရပါဘူးအဲ့ဒါကြောင့်ခင်ဗျားတို့စင်ကြယ်လဲတပည့်ဟာကိုကိုကိုမကောင်းသဖြင့်သေးကြောင်းကြံတာနဲ့အတူ
အဘယ်တခါရောက်လိုက်တခုလှုပ်ပေးလိုက်ကုံမြန်လှုပ်ပေးကုံမြန်လှုပ်ပေးဆိုတော့ဥက္ကမမေလှုပ်လို့ပဲကုံနိုင်ကြရှိရရှိပါဒါဖြင့်ငရဲကတက်เสียမြင်သေးရရှိပါအဲ့ဒါကြောင့်ဒကာဓမ္မတို့ယူဝိခန္ဓာအတွက်ဟာခမားတို့အမတန်မှဒနာဥပါဒံကံနေလာသောကြောင့်ဒီခန္ဓာဟာဒကာဓမ္မတို့ခန္ဓာရဲခန္ဓာဝေဒနာခန္ဓာပေါ်တိုင်းပေါ်တိုင်းဖြစ်ပြအလုပ်ကိုမကြားသွန်းပါဆိုတဲ့ဥစ္စာခမားတို့အမတန်အရေးကြီးလို့ပြောနေတဲ့တရားဓုတိယမြတ်သေချာမှတ်ပါမှတ်မိကြဒါပါကြည့်လေဒီကြတာဝေဒနာပြည့်เสียတဏ္ဍာဒနာပြည့်เสียဥပါဒနာပြည့်เสียကာမဝါပြည့်เสียဓာတိဇရာမရဏသွားလိုက်ကြပါတယ်ဂိုင်းအဲ့ဒါကသူခမားတို့မအားတဲ့အခါဖြစ်တယ်ကဲဆရာဘုန်းကြီးကဝနာထောင်ဘုရားဆရာကဝနာထောင်ရမယ်ဆိုတော့ဒုက္ခဝေဒနာဝိရိယမနဒုက္ခဝေဒနာဝိရိယမိတိပဇာနာတိပြောင်းလို့ရမယ်ဆိုတာမဆိုဘူးလားပဲဆိုတော့ဒီဝေဒနာလေးကခန္ဓာကိုယ်ရဲ့ပေါ်တယ်ရှိမရှိဒီကနေ့နောက်ကမဲ့နဲ့ကြည့်ပါလားမကြည့်နိုင်ဘူးလားကြည့်လိုက်တဲ့အခါကျတော့ရှိသေးလားမရှိတော့မရှိတော့ဟဲ့မရှိတာအိဋ္ဌာသိတာမဲ့ကသွားဖြစ်တယ်မရှိတာကသိတာကမက်ကသွားဖြစ်တော့ကိုမရှိတာကဘာလို့မရှိတာတော့ဆိုဝေဒနာချုပ်တာရှင်းမလားဒါရင်ဝေဒနာနေရောတာဟောတဏှာနေရောတော့ဒီမက်ကောတဏှာနေရောတော့ဒီတဏှာနေရောတော့ဟိုဒီကမက်ကောမက်ပေါ်တာပဲကွာရှင်းမလားဒါဖြင့်တဏှာဝေဒနာနေရောတာဆိုတော့ဝေဒနာချုပ်တဏှာနေရောဆိုတာမက်ပေါ်တာဆိုတာသိကြမလားစာထဲမှာသွားကြည့်ရင်ခင်ဗျားတို့အော်ဒီတနာချုပ်သွားတယ်လို့ခင်ဗျားတို့ကအောက်မေ့လိမ့်မယ်မဟုတ်ပါဘူးဒီတနာချုပ်တာမဟုတ်ဒီတနာမလာဘူးသူပေါ်မဲ့နေရာမက်ပေါ်တာကိုဆိုပါတယ်ရှင်းမလားသူပေါ်မဲ့နေတနာပေါ်မဲ့နေရာကိုမက်ပေါ်တာကိုဆိုတယ်ဆိုတာဘောင်ကိုဒီအပွက်ချပြန်မှသိနမွင့်သိပါစာသာရုပ်နေတဲ့ပုဂ္ဂိုလ်စာသာသိနေတဲ့ပုဂ္ဂိုလ်ပြန်ဝေနာချုပ်မှာတနာချုပ်မှာပါကွာဆိုတော့ဒီတနာချုပ်မှာပါပဲပြောတယ်။ရှင်ရစ်တနာကိုလာကိုမလာဘူး။လာသေးရဲ့။ဒါဖြင့်မလာဘဲနဲ့ပျောက်ပြစ်တာကိုဆိုတာပါ။သဘောပါကြ။ဘယ်လိုပါကြပါလဲ။တနာပဲ။ရှင်းပြီနော်။ရှင်းတော့ဘုရားသခင်ကိုရမေကြီးကတရားရည်တဲ့မင်းဒီကဝေဒနာချုပ်မှာပပင်းစချုပ်မှာကွာဆိုတော့တနာဆိုတာတရားဓမ္မတို့ပပင်းစတဏ္ဍမာနဒိဋ္ဌိလို့မဆိုဘူးလားဆိုပါဘူးဗျာ။ဗပင်္စတရားတဏ္ဍမာနဒိဋ္ဌိမို့လား။ဟောဒီတဏ္ဍချုပ်ကြတဲ့ကတဏ္ဍနဲ့တွဲပြီးမာနရောဆိုပါဘူး။ဒိဋ္ဌိရောဆိုပါဘူး။ဒီဗပင်္စချုပ်ခြင်းမင်းဝေဒနာချုပ်กว่าမဟုတ်ဘူးလား။ဟုတ်ပါဘူး။ဗပင်္စချုပ်ခြင်းဝေဒနာချုပ်กว่าလို့ဟောလိုက်တဲ့အတွက်ဟောဒီတဏ္ဍနဲ့ဒိဋ္ဌိနဲ့ဆိုတာတရားဓမ္မတို့ခွဲလို့မရဘူး။သဘောကျဒိဋ္ဌိနဲ့တဏှာဆိုတာဒိဋ္ဌိတသံယုတ်တံကိုလောဘသာတံဒိဋ္ဌိတသံယုတ်တံနဲ့သိညွရတဲ့ပုဂ္ဂိုလ်များလူတိုင်းသိလောဘနဲ့ဒိဋ္ဌိနဲ့ဘယ်နဲ့နေတော့ဒါဖြင့်တဏှာနဲ့ဒိဋ္ဌိနဲ့မတွဲဘူးလားတဏှာနဲ့မာနနဲ့ကောဒါဖြင့်ဒီတန်းတဏှာမာနဒိဋ္ဌိသုံးခုစုံနေပြီလားအဲဝိပုဖြစ်လို့ရှိရင်မာနပလာမှာပဲအဲ့တော့ဒါချုပ်ရှင်လို့ရှိရင်ဒီဟာသွန်းမရမယ်တရားဓမ္မဝေဒနာရှိတဲ့မဲ့ကိုသွန်းမရမယ်ဆိုတော့မသေးကြဘူးလားဒါဖြင့်တွင်းတတ်ကြလားအဲ့တော့အိမ်ကြလာတဲ့အခါဘုန်းကြီးကလုံနေလေးနည်းနည်းပြောလိုက်ပါအိမ်ကြလာတဲ့အခါကျတော့ခင်ဗျားတို့တစ်ကလေးကိုရှူးရှူတာကိုလည်းသိဆိုင်တာကိုလည်းသိရတယ်9မိနစ်10မိနစ်15မိနစ်လောက်သိပြီးပြီဆိုလို့ရှိရင်နောက်ကျတော့ခန္ဓာကိုယ်တွေကယာရနာရာကောင်းတာတွေပေါ်လာတယ်ပေါ်လာရင်ရှူရဆိုင်တာကိုဖြုတ်ပြီဖြုတ်ပြီဒါလေးတွေကိုအော်ဒါလေးတွေကဖြစ်ပျက်ကလေးတွေပါလားဖြစ်ပျက်ကလေးတွေပါလားဖြစ်ပြီးပြက်နေတာပါလားဖြစ်ပြီးပြက်နေတာပါလားသိတာပေးတယ်တဘောကြပရမရှူဆိုင်ပြီးမမရှူမမဆိုင်ပြီးသင်္ကန်းမနဲ့မနဲ့ဆိုင်ရအောင်စိတ်ပဲမှပြေးအောင်တော့နေလိုက်တာပေါ့ဗျာတမထအလေးနေနဲ့မူတယ်လိုက်တာပေါ့တဘောပါမူတယ်ပြီးပါလို့ကဝေဒနာပေါ်ရလိုက်တဘောပါကြမရလိုက်ဝေဒနာပေါ်ရဟောဒီမနဲ့လိုက်ပါဝေဒနာကတော့ဖြင့်ဒုက္ခဝေဒနာဆိုတဲ့တကောလုံးမှသူပေါ်ရင်ပေါ်မယ်ဒုက္ခဝေဒနာရောသောနာသာဝေဒနာဝန်းနဲ့ပေါ်မယ်သောနာသာဝေဒနာရောဝန်းနဲ့ပေါ်မယ်။အဒီမျက်လုံးနဲ့ပါဝေနာပေါ်မယ်။နားထဲမှာဝေနာ။နှာခေါင်းထဲမှာဝေနာ။လျှာမှာဝေနာ။အဲဝန်းနဲ့ကြတော့အဲသောမနတ္တဒေါမနတ္တဥပေက္ခလှည့်ကြတယ်လှည့်ကြတာသူပေါ်ကြတာပေါ်လိမ့်မယ်။အာယုန်နဲ့တိုက်ဆိုင်ရပေါ်မှာပဲ။သဘောကျ။အဲ့ဒီပေါ်ရကိုဘာနဲ့လဲရ။မက်နဲ့လဲရ။ဝ
ဥပဒနာမဲ့ငါးခုနဲ့လည်းရမှာတမာရီဒီတမာသင်္ကပ္ပတမာဝဝမတမာသတိတမာသမารီဆိုတဲ့သူတို့ကလည်းဖွဲမရဘူးခင်ဗျာရှုတယ်ဆိုငါးခုနဲ့ရှုတာကြီးတပည့်ကြဒါဖြင့်မဲ့ရပါလို့အဲ့လိုဆူတောင်းရမှာလားလိုက်ရှုလို့မဖြစ်တာလားလိုက်ရှုလို့မဖြစ်တာဆိုတဲ့ဖြင့်ခင်ဗျားတို့က แม่โกตะกะละต้องอยู่ลุยะระตะบงมิหมัดปีตะกะละณีระกะอตออยู่ซูนี่เด้ရှင်းบ่ล่ะต้องอยู่ลุยะระปิสิกิตะเมียวเด้แน่อะตุติမျိုးจ่าระหลุละหลุต้องละต้องဆိုလို့ရှင်ตะกะเตยะบ่าระเนาะแม่กะละต้องอยู่ลุတော့ไม่อยากอยู่กะโหลชุมาแม่ဖြစ်มาရှင်းเนี่ยบ่ล่ะแม่กะละบ่าชุมาเว้ဖြစ်มาဆိုละเตียะตะบงตะโบจ่ะไม่ชุเว้แน่นี่ลุရှင်ခင်ဗျာစဉ်းစားကြည့်မရှုတော့ เวทนาตนาឧបารังกันดาเบ้ตัวตัวจ้ะดาคะเนี่ยตัวเนี้ยပြောละเล็ดတွေ့ละစဉ်းစားငါကိုเวทนาឧបารังกันดาမရှုဘဲနဲ့ဒီတိုင်းกว่ามาดิပြင်ပါပါသေးတယ်แกရှုတယ်ဆိုတော့แกရှုလိုက်ပါပြီတဲ့ဒကာဓမ္မတို့ရှုလိုက်တဲ့အခါเวทนาပေါ်တော့ဒီကမငံမြို့နဲ့လိုက်လိုက်ပါပြီဥက္ကမောယဝေทนานี้ရောတာမရှုလို့ဖြစ်မရှုရင် ဒါပြန်လိုက်လိုက်တဲ့အခါကျတော့သံဃာဥပါဒံကံနေပဲနေတော့ဒါပြန်မဲ့ဆိုတာမျိုးကတရားဓမ္မတို့ဘွားယူရမယ့်အဓိပ္ပာယ်ဆိုတာပေါ်လာရှုယူရမယ့်အဓိပ္ပာယ်ဆိုတာပေါ်ပါတယ်အဲ့ဒါကြောင့်ဝိပဿနာမဲ့မှာဘွားရမယ်လောကုတ္တရာမဲ့ကျတော့မဘွားပါနဲ့တချိန်တည်းနဲ့ပြီးလိမ့်မယ်ရှင်းမလားဝိပဿနာမဲ့မှာဘွားရမယ်လောကုတ္တရာမဲ့ကျတော့ဘွားပါဘွားဖို့မလိုဘက်ကပညာသကိမတာဆိုတဲ့အတိုင်း